အားလုံးပဲမင်္ဂလာပါ KDI Crochet YouTube channel နဲ့ Facebook page ကနေပြီးတော့ပြန်လည်ជួបល ਾਇ បပါတယ်เนาะဒီတစ်ခါမှာတော့ဒီလိုနှင်းဆီပန်းစတော်လေးကိုထိုးပြသွားမှာဖြစ်ပါတယ်เนาะဒီစတော်လေးမှာတော့နှင်းဆီပန်းပွင့်လေးကိုပြီးခဲ့တဲ့ video မှာထိုးပြပြီးပြီဆိုတော့ဒီတစ်ခါမှကြတော့တွဲလုံးနှင်းဆီပန်းဖူးလေးကိုထိုးပြသွားမှာဖြစ်ပါတယ်เนาะနှင်းဆီပန်းအပွင့်ကို like ထိုးခြင်း ਨੇ ဆိုရင်တော့အဘော်ကား link နဲ့ကိုဝင်ပြီးတော့ like ထိုးလို့ရပါတယ်เนาะ loandale တွေကြာတော့ microton 5 ply 2ယောင်းသိုးလို့မဲ့ inside ကတော့2.5 mm core out တချောင်းလိုပါမယ်เนาะအရင်ဆုံးစထိုးတော့မှာဆိုလို့ရှိရင်တော့ဂွင်းလေးလောက်လိုင်းမဲ့ပြီးရင်တော့ chain ခွန်းခါထိုးမယ်เนาะ3 4 5 6ခွန်း chain ခွန်းခါထိုးပြီးသွားပြီးဆိုလို့ရှိရင်တော့အမရစ်ပြီးတော့ပထမဆုံးထိုးခဲ့တဲ့ဖော့မီပေါက်ခဲကိုအထည့်ပြီးတော့တိုင်ရှည်တစ်တိုင်းထိုးလိုက်မယ်เนาะ ဒါဆိုရင်တော့တိုင်ရှိတစ်တိုင်ရပြီ chain ခွန်းကပြန်လာမယ်၅6ခုပေါ့နော် chain ခွန်းကပြီးရင်အဲ့မှာရိပ်ပြီးတော့ပထမဆုံးစခဲ့တဲ့ဖုံမီပေါက်မှာတိုင်ရှိလေးတစ်တိုင်ထိုးမယ်နော်ပြီးသွားပြီဆိုရင်ပုံမှန်တိုင်းပဲ chain ခွန်းကပြန်ထိုးမယ်၄၅6 ခွန်ချင်းခွနဲ့ခါပြီးရင်အမ်းမာရိပ်ပြီးတော့ပရမဆုံဖုတ်မီပေါ့မတိုင်ရှည်တိုင်ထိုးမယ်နော်ဒီလိုပုံစံတိုင်းပဲခွင်းလေးခွနဲ့ခုပြည့်အောင်ထိုးလိုက်မယ်နော်ခွင်းပုံစံလေးခွနဲ့ခုပြည့်သွားပြီပေါ့နော်ပြည့်သွားပြီဆိုလို့ရှိရင်ဒီဟာလေးကိုဒီလိုလှဲ့မယ်နော်လက်လိုက်မယ်အပေါ်ဘက်မှာဖုတ်မီဖုတ်မီဖြစ်နေရမယ်နော်ဖုတ်မီကိုပေါ်မှာထားမယ်အဲ့ဒီခွင်းအပေါက်ထဲမှာတိုင်တို့လေးတတားရင်ထိုးမယ်ပြီးရင်တိုင်လဲတတားရင် ပြီးရင်တိုင်ရှည်ကနှစ်တိုင်ထိုးမယ်နော်တိုင်ရှည်နှစ်တိုင်ပြီးသွားပြီဆိုရင်နှေးရင်တိုင်ရှည်တစ်တိုင်ထိုးမယ်နှစ်ပောက်ကြော်မယ်နှစ်ပောက်ကြော်မယ်ပြီးရင်နောက်ထပ်နှစ်ပောက်တစ်ခါကြော်မယ်နော်နှေးရင်တိုင်ရှည်ပြီးရင်ချိန်နှစ်ခါပြီးရင်ဒီအောက်မှာဗောနော်အက်ကိုထိုးထည့်လိုက်မယ် တိုင်တို့လေးတိုင်ထိုးမယ်ပြီးသွားပြီဆိုရင်နှစ်ရစ်တင်တိုင်ရှေ့နောက်ထပ်တိုင်เนาะနှစ်ပาวကျော်နှစ်ပาวကျော်နှစ်ပาวကျော်သုံးခါထုတ်မယ်เนาะပြီးရင်တိုင်ရှေ့နှစ်တိုင်ထိုးမယ်တိုင်နှစ်တိုင်ပြီးသွားပြီဆိုရင်တိုင်လက်တိုင်လာမယ်ပြီးရင်တိုင်တို့တိုင်တိုင်း ਨੇ အ송တတ်မှာပေါ့နော် ဒါဆိုရင်တော့ဒီလိုပွေ့ချက်လေးတစ်ခုရပြီပေါ့နော်။ဒါဆိုရင်နောက်ပွေ့ချက်တစ်ခုထူတော့ဟိုဘက်ကိုကူးမဲ့ချင်းထူရတာဟာကိုအပေါ်မှာထားမယ်နော်။တိုင်တူတစ်တိုင်းပြီးတော့တိုင်လက်တိုင်လက်တစ်တိုင်းထိုးမယ်။ပြီးရင်တိုင်ရှည်နှစ်တိုင်ပေါ့နော်။တတိုင်းနောက်ထပ်တတိုင်းထပ်ထိုးမယ်။နှစ်တိုင်နော်။ပြီးသွားပြီဆိုရင်နှစ်ရစ်တင်တိုင်ရှည်ကတတိုင်းပေါ့နော်။ ၃ခါထောက်ပေးရမယ်နော်နှစ်ပောက်နှစ်ပောက်ကြောမယ်ချိန်နှစ်ခါထိုးမယ်ပြီးရင်ဒီအောက်ဘက်မှာအက်ကိုထိုးထည့်လိုက်မယ်တိုင်တူလောက်လိုက်မယ်နော်တိုင်တူပေါ့ပြီးရင်၂ရက်တိုင်ရှေ့ပြန်လာမယ်ပြီးရင်တော့တိုင်ရှေ့နှစ်တိုင်လာပါတော့နော်ဒါဆိုရင်တဒိုင်နောက်ထပ်တဒိုင်ထပ်ထိုးမယ်ပြီးရင်တိုင်လဲလာမယ်နော် ไหล่ละกะตะไห่เปลี่ยนไตดูบ่เนาะดีโลปုံเซนไตแมขนั่คู่ลงปี้อ่างบ่เนาะสับพี่รอโถวดวามเนาะดีบัดฉันโพมมีโอบพอบัดฉันทาพี่รอขนั่คู่ลงปี้อ่างโถวมาเนาะไตดูเนี่ยเปลี่ยนซะแมไอ้โหล่ไปสับพี่รอโถวดวามเนาะปวยฉะเลดิขนั่คู่ลงโถวลุปี้ปี้สู้ยฉีဖြတ်ไล่ดิโหล่မျိုးฉีဖြတ်ไล่แมเนาะฉีဖြတ်ปี้ดิหาเลดิโกถองเนี่ยแก่แมเนาะ တော်တော့ကိုမီရှို့လိုင်းပဲအစာကြီးရှို့ရင်မဲတဲ့တယ်နော်ခဏလေးပဲရှို့မယ်ပြီးရင်ပထမဆုံးဒီဒီဗက်ချံကိုပေါ့နော်အလှတဲမာကိုကော်နဲ့ကက်မယ်သူ့ကိုအချွန်လေးဖြစ်အောင်လှလိုင်းမယ်နော်ညီသွားပြီဆိုရင်ကြံနဲ့ဟာလေးတွေကိုလည်းအလေမှာကော်တောက်မယ်တောက်ပြီးရင်ဒီလိုမျိုးထက်သွားမှာပေါ့နော်ပွေချက်လှလှလေးဖြစ်အောင်ချုံချုံလေးဖြစ်အောင်အဲတယောက်နဲ့တယောက်တော့ဒီမှာတော့ပုံပုံဖော်တာချင်းတူချင်းမှာတူမှာပေါ့နော် စင်ရှိရှိနဲ့ပုံဖော်မယ်ဆိုရင်တော့ဒီလိုလှလှလေးထွက်လာမှာပေါ့နော်ဒါဆိုရင်တော့ဒီဗီဒီယိုထဲမှာကော်နဲ့ကက်ပြထားသလိုပဲစိတ်ရှိရှိလေးနဲ့သေချာလေးတပတ်လေလုံးပေါ့နော်ကိုလိုချင်တဲ့ပုံစံလေးရပြီရတဲ့အထိနေရာချပြီးတော့ကော်လေးတွေကက်သွားမယ်နော်ကော်နဲ့ကက်လို့ပြီးပြီဆိုရင်ဒီခြစ်စားနှစ်ခုကိုခြစ်ပြီးတော့ဖျက်ထားလို့ရပြီနော် ဟုတ <Okay, S 2> <Okay. S 1> ်ကဲ့ပွ比比ေဖက်လေးထိုးမယ်ဆိုရင်တော随随့ magic ring လောက်မယ်เนาะ magic ring နဲ့မှာခြင်3ခါပြီးသွားပြီဆိုရင်တိုင်ရှည်လေးတွေတပတ်လေလုံးဆက်4တိုင်းထိုးมาပါเนาะဒီခွင်းထဲမှာပဲတိုင်ရှည်ဆက်4တိုင်းပြည်အောင်ထိုးခဲ့မယ်เนาะဒါဆိုရင်တိုင်ရှည်ဆက်4တိုင်းပြည်ရင်ပြင်ကြည့်အောင်เนาะတိုင်ရှည်လေးတွေဆက်4တိုင်းပြီးသွားပြီဆိုရင်ဒီခွင်းကိုဆွဲစီလိုက်မယ် ပြီးတော့ရင်ပထမဆုံးတိုင်ရှည်ရဲ့ထိပ်မှာရှက်ကော့နဲ့ချိန်လိုက်မယ်เนาะနောက်တစ်စစ်တက်ဖို့အတွက်ကြတော့ဒီမှာချိန်ရှ िख ာထိုးမယ်เนาะ3 0 5 6 8ချိန်ရှ िख ာထိုးပြီးပြီးသွားပြီဆိုလို့ရှိရင်เนาะဒီဘေးပေါက်မှာဗောနော်ရှက်ကော့တစ်ခါနှစ်ခါလောက်မယ်เนาะတစ်ခါနောက်တစ်ပေါက်မှာတစ်ခါရှက်ကော့နှစ်ခါလောက်မယ်နောက်တစ်ပေါက်မှာကြတော့တိုင်တူထိုးမယ်เนาะတစ်တိုင်ပဲ တိုင်တူတစ်တိုင်းပြီးရင်တိုင်လက်တစ်တိုင်း sorry တိုင်လက်နှစ်တိုင်ထိုးမယ်เนาะတိုင်လက်နှစ်တိုင်ပြီးရင်တိုင်ရှေ့နှစ်တိုင်ပေါ့เนาะတိုင်လက်နှစ်တိုင်တိုင်ရှေ့နှစ်တိုင်ဒါဆိုရင်တိုင်ရှေ့တစ်တိုင်းနောက်ဆုံးပေါက်မှာတိုင်ရှေ့တစ်ထားပြီးသွားပြီဆိုရင်တော့အောက်မှာနှစ်ပေါက်ကြော်မယ်เนาะဒီနှစ်ကြော်ပြီးတော့သုံးပေါက်မြောင်းမှာရှက်ကုန်နဲ့ချိန်လိုက်မယ်เนาะ ဒါဆိုရင်ဒီလိုပွတ်ဖက်လေးတစ်ခုရပြီ။နောက်ထပ် chain six ခါ chain six ခါထိုးပြီးသွားပြီဆိုလို့ရှိရင်တော့ဘေးပေါက်မှာရှက်ကော်တ2နှစ်ရှက်ကော်နှစ်ခါเนาะပြီးရင်နောက်တစ်ပေါက်မှာတိုင်တူတိုင်နောက်တစ်ပေါက်မှာတိုင်လက် ပြ lifts, ီးရင်နောက်တစ်ပောင်းမှာလဲတိုင်လက်ဗောเนาะတိုင်လက်နှစ်ချောင်းပြီးရင်နောက်ဆုံးနှစ်ပောင်းကိုတိုင်ရှီနှစ်တိုင်ထိုးမှာเนาะတိုင်နောက်ဆုံးပောင်းမှာတိုင်နှစ်တိုင်ဗောเนาะပြီးသွားပြီဆိုရင်နှစ်ပောင်းကြော်ပြီးတော့သုံးပောင်းမြောက်မှာရှက်ကြော်နဲ့ချိန်လိုက်မှာเนาะဒီလိုမျိုးပဲပွေဖက်လေးတွေငါးခုရအောင်ထိုးသွာမှာเนาะအဆုံးရောက်ပြီဆိုရင်ရှက်ကြော်နဲ့ချိန်မယ်ပြီးရင်ခြစ်ဖြက်လိုက်မယ်เนาะ ฉีဖြတ်ပြီးသွားပြီဆိုလို့ရှိရင်တော့ဒီခြေซားနှစ်คู่ကိုအတွင်ဘက်မှာခြీထားပေးလိုက်မယ်เนาะပြီးသွားပြီဆိုရင်ဒီပန်းဖူးလေးရအောက်မှာဗောเนาะဒီအောက်မှာအထိုးထည့်လိုက်เนาะအစင်ပြည့်တလို့ထိုးထည့်လိုက်မြဲပြီးရင်အဲဆဲအောင်ခြေซားကိုချိန်ဗောเนาะဒီမှာကိုလိုဂျင်းတဲ့အရှိဘောเนาะဒီနေရာမှာတော့ ပန်းဖူးကနှစ်ဖူးတက်มาဆိုတော့တဖူးကိုကျတော့၁၂ခါတခုကိုကျတော့၁၀ခါနဲ့တွားထားပြီးတွားထားတာပေါ့နော်လိုချင်တဲ့အရှိရပြီဆိုရင်နည်းနည်းရှိရှိလေးဖြတ်ထားမယ်နော်ဒါလေးနဲ့စတိုးလေးမှပတ်မှာဆိုတော့နော်အဲပြီးသွားပြီဆိုရင်ဒီဘက်စူးစားလေးပေါ့နော်ညှက်လိုက်မယ်ပြီးရင်ဒီတစ်ဖက်စူးစားကိုကျတော့ဒီအောက်ခံပွတ်ဖတ်နော် ဒီပွတ်ဖတ်တဲ့ကိုထည့်လိုက်မယ်နော်ဆွဲသွင်းလိုက်မယ်နော်ဒီတဲကိုဆွဲသွင်းပြီးရင်ဒီမှာកော်နဲ့ကပ်မယ်နော်ဒီလိုမျိုးပွတ်ဖတ်လေးတွေတစ်ခုချင်းစီကိုလည်းកော်တောက်လေးနဲ့တစ်ခုပြီးတစ်ခုစိတ်ရှိရှိနဲ့ကတ်သွားပေးမယ်နော်ဒီလိုမျိုးချွတ်ချွန်လေးဖြစ်အောင်ကတ်မယ်နော် နှစ်คู่ထပ်มาဆိုတော့ဒီလိုပန်းဖူးလေးနှစ်ခွထိုးထားမယ်ပြီးရင်တစ်ဖက်ကအတော်တစ်ဖက်ကအရှိဘောနော်ဒါမှမဟုတ်ဘူးဆိုရင်လည်းနှစ်ခွအညီထိုးမယ်ဆိုရင်လည်းရတာဘောနော်ပြီးရင်ဒီကြိုးစားနှစ်ခွကိုထုံလိုက်မယ်เนาะပူပြီးတော့ခြည်လိုက်မယ်ခြည်ပြီးတော့ပြီးဆိုလို့ရှိရင်တော့ဒီပန်းပွင့်ထိုးထားတဲ့စည်ိုးမှသူ့ကိုပက်ပေးရမှာဘောနော် ဒါလေးဒါရှောင်းပတ်သွားမယ်လိုတလောက်ပေါ့နော်သပြင်းထဲမှာဘလောက်ထိထိုးချင်းလဲပေါ့နော်အပြင်ဘလောက်ထိထွက်ချင်းလဲအဲ့ဒီလောက်ထိရောက်ပြီဆိုလို့ရှိရင်ကော်တုံးမယ်ဒီကော်တောက်ထားတဲ့နေရာလေးကိုပုံနေတဲ့ခြీစနဲ့ထပ်ပြီးတော့ပတ်လိုက်မယ်ပြီးလို့ရှိရင်တော့ခြစ်ဖြက်မှာပေါ့နော်ဒါဆိုရင်တော့လိုချင်တဲ့ပန်ဖူးတွဲလောင်းလေးလေးရပြီပေါ့နော်အားလုံးလည်းလိုက်ထိုးရတာအဆင်ပြေကြပါစေနော်နောက်ဗီဒီယိုမှာပြန်တွေ့မယ်နော်